UAB with you on your journey of life. Seven Day TV ပရိသတ်ကြီးမင်္ဂလာပါရှင်ဒီတစ်ပတ်မှာတော့မမိုးကနည်းနည်းလေးအသွင်တစ်မျိုးစမ်းတဲ့ရှူထောင်းကနေပြီးတော့မေးမြန်းလူစိတ်ကလေးတွေဖြစ်လာပါတယ် Seven Day TV ပရိသတ်ကြီးကိုလည်းတချို့တော့မမြင်နိုင်တဲ့သမိုင်းရဲ့ခန္ဓာလေးတွေကိုလှိဟပြလူစိတ်လေးတွေဖြစ်လာပါတယ်ရှင်ဒီလိုဖြစ်လာတဲ့အကြောင်းရင်းကတော့စာရေးဆရာဝင်းငိမ့်အန်ကဝင်းငိမ့်ရေးတဲ့နန်းကြပရင် The King in Exile The Fall of the Royal Family of Burma India စာရေးဆရာရေးထားတာကိုဆရာကြီးကဘာသာပြန်ထားတာဖြစ်ပါတယ်ဒီစာအုပ်လေးမမိုးလက်ထဲကိုရောက်လာပြီးတော့ဒီစာအုပ်ထဲမှာပါတဲ့ Family Tree ကိုကြည့်ပြီးတဲ့နောက်ပိုင်းဒီစာအုပ်ထဲမှာပါတဲ့ပုံလေးတွေကိုကြည့်ပြီးတဲ့နောက်ပိုင်းမှာမမိုးရဲ့စိတ်ထဲမှာဖြစ်လာတဲ့ဆန္ဒလေးပေါ့နော်မမိုးတို့ငယ်စဉ်တည်းကတိထားတာတွေလည်းပါသလိုမတိထားတာလေးတွေလည်းပါနေပါလားသူတို့ရဲ့မျိုးဆက်တွေဘသူတွေဘာတွေများလုပ်နေကြသလဲသူတို့လုပ်နေတဲ့အခန်းကဏ္ဍလေးတွေမှာမမိုးတို့ထောက်ခံအားပေးစရာအတိမတ်ပြုစရာတွေများပါနေမလားဆိုတဲ့စိတ်ကူးလေးနဲ့ဒီကဏ္ဍလေးကိုစီစဉ်ပြစ်တာဖြစ်ပါတယ်အခုဆိုရင်တော့မမိုးတို့ကဒေါ်လီလို့ခေါ်တဲ့စိမ့်ရောင်စုအောင်ပင်လေးတဘာပဝင်ချင်းထိမ့်သိရေးကိုစောင်းပေးတဲ့မဂ္ဂဇင်းတွေကိုဦးစီးထုတ်ဝေနေတဲ့ထုတ်ဝေခဲ့တဲ့ဒေါ်ဒီဝီတန့်စင်နဲ့တွေ့ဆုံမဲ့စီစဉ်လေးဖြစ်ပါတယ်ပရိသတ်ကြီးစိတ်ဝင်စားမယ်လို့ထင်ပါတယ်ရှင်ဒေါ်လီနဲ့တွေ့ရတာဝမ်းသာပါတယ်ဟုတ်ကဲ့မိုးတို့တစ်ခါမှလည်းလေအပြင်မှာဒီဆူတော်မျိုးတော်တွေတူတယောက်နဲ့မှမတွေ့ဘူးပါဘူးအခုလိုမျိုးဒေါ်လီနဲ့တွေ့ဆုံဝင်ရတာအကျန်းကိုဝမ်းသာပါတယ်ရှင်ဟုတ်ပါဘူးရှင်ကျော်လေးမိုးရွာတော့ဒီအခုနောက်ပိုင်းမျိုးဆက်တွေပေါ့နော်နောက်ပိုင်းမျိုးဆက်တွေရှေးပိုင်းမျိုးဆက်တွေဖြစ်တဲ့မိုးရွာအဖွားတို့အဖိုးတို့ပြောခဲ့တာလေးတွေတော့မိုးရွာအမြဲတမ်းကြားဘူးပါတယ်သူတို့ကဒီအင်္ဂလိပ်တွေအဝင်ကိုပြီးလိုက်ကြတဲ့သူတွေဖြစ်တဲ့ကြောင့်မလို့လေနောက်ပြီးတော့မိုးရွာခေတ်ကြတဲ့အခါကျတော့လေဒီမိုးရွာခေတ်မှာထုတ်တဲ့စာအုပ်တွေကိုဖတ်ခဲ့ရတာပေါ့နော်အဲ့ဒါလေးတွေတိထားတာလေးတမိုင်းရဲ့အကြောင်းလေးတွေရေဒေါ်လေးတို့တကယ်တမိုင်းထဲမှာမရှိတဲ့ဖြစ်ရမှန်လေးတွေရဲ့အဲ့ဒါလေးတွေထဲကမှတစ်ခုလောက်နဲ့စပြီးတော့ဒေါ်လေးမိုးကိုနည်းနည်းလေးပြောပြတာလေးနဲ့စလိုက်ရအောင်ဟုတ်ပါဘူးအဲ့တော့ဒေါ်လေးတို့ကလည်းเนาะဗာမဲ့ပြောပြောပေါ့ဒီဝန်ကြီးချုပ်ဦးနုဒီမိုကရေစီခေတ်မှာဟိုရင်းမိခဲ့တယ်ပေါ့เนาะဟုတ်ကဲ့ဆရာဒါပေမဲ့ဒေါ်လေးတို့အထက်တန်းအလယ်တန်းကျောင်းသူဘဝပေါ့ဟုတ်ကဲ့ပါအဲ့ဒီအချိန်မှာဒါကအခုမိုးကပြောလို့လေဟုတ်ကဲ့ဒေါ်လေးဒီမျိုးဆက်သစ်တွေကတော်ရုံတန်ရုံမတိတော့ဘူးဟုတ်ကဲ့ဒီဆိုတော့မျိုးတော်ဆိုတော့ဒီအတိုင်းအပိုင်းစကားအစပေါ့ဟုတ်ကဲ့ပွဲလန်းတပင်လည်းဒါမတိချဘူးဟုတ်ကဲ့ပါဒါလေးတွေဟာဒီဝင်းကြီးကျုပ်ဦးမှုလက်ထက်တုန်းကဘလို့ဆိုတော့မျိုးတော်ကိစ္စကိုသူဆောင်ကျင်းပေးခဲ့တယ်လဲဆိုတာကိုတော်လေးရလေပြောပြချင်အော်ဟုတ်ကဲ့ပါတော်လေးအဲ့ဒီတော့ကဒီအိမ်တော်ကအလုံးလမ်းမှာဟုတ်ကဲ့ပါဟုတ်ကဲ့အဲ့မှာဒီဟာတနပလင်ကြီးပြန်ယူလာတော့အဲ့ဒီအစိုးရအိမ်တော်မှာထားတယ်อ๋อโอเคสิเออดอลลี่อ่ะบลาวๆชื่อเลยส่วนเนี่ย5 2 6 2รอบก็ชื่อได้อ๋อโอเคฮะเอ้าส่วนเนี่ยปารอมูนี่ป่ะเนาะมะนักขันหลูปารอมูนี่ส่วนเนี่ยดีนี่ญาติเนี่ยอลุชุบนี่โอเคเนาะตะคาเนี่ยสายั่วสารันนี่วีโกไม่ใส่ต้องชูอ่ะล่ะชูอ่ะโอเคเนี่ยกาวเวงเกลีเนี่ยไอ้มาทายมึงญาติลงชูโอเคโอเคแล้วดอลันนี่มาเลยอะกูดีคิปไลฟ์ပြီးတော့ဟိုတည်းနေချိတ်တယ်လို့ပဲဟုတ်ကဲ့เนาะဒေါ်လေးတို့ကြတော့အဲ့ဒီတုန်းကတော့ဆေးတွေဘာတွေကမကောင်းတော့တင်မောဆေးအဝါကြီးပေါ့မှာဟုတ်ကဲ့ရှင်နီစလုံးကြီးနဲ့ဟုတ်ကဲ့เนาะဒီပါတော်မူဘယ်နှစ်မြောက်ပေါ့ဟုတ်ကဲ့ပါရှင်အဲ့လိုနဲ့စာရန်နေဓာတ်တိုင်နေမှာချိတ်ဟုတ်ကဲ့ဒါနဲ့အစောကြီးဝင်လေဝင်လင်းဆိုရင်ဈေးတွေဘာတွေမှာအဲ့ဒါကြီးလိုက်ဝေကရန်ကုန်မှာပဲလားရန်ကုန်မှာပဲဟုတ်ဟုတ်ကဲ့ရှင်ဟိုမကြီးချုပ်ကခွင့်ပြုထားတာဟုတ်ကဲ့နားပဲကြတော့အဲ့တော့က TV မရှိသေးဘူးဟုတ်ကဲ့ရှင်ဟုတ်ငါပဲကြတော့အဖေရဲ့နောက်တော့အခုမေမျိုးမှာတက်ရှိချင်ရှာရှိနေတဲ့ဘာကြီးတော်ဖျားပေါ့နော်ဟုတ်ကဲ့ဟိုတည်းနှစ်နှစ်ရှိပြီအော်ဟုတ်ကဲ့ဆေဟာအဲ့ဒီကနေရေဒီယိုကနေပြီးပါတော်မူအကြောင်းကိုဟုတ်ကဲ့ဆေဒါပြောပြရတာပြောလို့ရအော်ဟုတ်ကဲ့ဆေဒေါ်လေးတောင်မှအဲ့ဒီတော့ကမိုးရိုးတော့မမွေးလောက်သေးဘူးချင်မွေးလည်းအရငယ်မှာဟုတ်ကဲ့ဆေဟုတ်ဒေါ်လေးတို့ကြတော့လေးလိုင်းကဒေါ်လေးဆိုပြီးခလေးပုံပြင်လေးပြောတဲ့哦ဂါနာလေးမြမအတန်မှာရှိတယ်ဟုတ်ကဲ့အဲ့ဒါဆိုသူကဒေါ်လေးကိုခေါ်ပြီးတော့
ပါတော်မူအကြောင်းဆရာမနဲ့ပြောရတယ်။ဟုတ်ကဲ့ဆရာဟုတ်ကဲ့။အဲ့ဒီခေတ်ကတော်တော်လေးကိုလွတ်လွတ်လပ်လပ်ပေါ့။ဟုတ်ကဲ့ဆရာ။နောက်နေ့ကျရင်လည်းမီဒီယာတွေမှာအပေါင်းသတင်းစာတွေမှာပါပါပြီ။ဟုတ်ကဲ့ဆရာ။ဟုတ်ကဲ့ဆရာ။အဲ့တော့ဘာလို့လဲဆိုမနေ့7နာရီကနေနေ့ကင်း7နာရီတစ်ချိန်ဟုတ်ကဲ့ဆရာ။နောက်တော့သမင်းစာတနာရီနာပြီတနာရီကနေပြီညနေ4နာရီပြည်သူလူထုကြည့်ဖို့ဟုတ်ကဲ့ရှင်။ဟိုတန်းစီပြီးတော့ကြည့်တာဟုတ်လား။ဟုတ်ကဲ့ရှင်ဟုတ်ကဲ့။အဲ့ဒီကငွေနဲ့ရက်ထားတဲ့တင်ပြူးဖြားတွေပါရှိသေးတယ်။ဟုတ်ကဲ့ရှင်။အဲ့ဒီမှာပေါ့ပစ္စည်းစုံစုံလင်းလင်းပေါ့လေနော်။ဟုတ်ကဲ့ပါရှင်ဟုတ်ကဲ့။တော်လေးမှတ်မိသလားဟုတ်ကဲ့။နောက်ကြတော့ဒီအမျိုးသားဟိုပြတိုက်လေပန်းစိုးလမ်းကိုပြောင်းသွားဟုတ်ကဲ့ဟုတ်နော်အခုတော့ပြင်ပေါ့ပြေလမ်းပြေလမ်းပေါ့ဟုတ်ကဲ့ပါရှင်ဟုတ်အဲ့တော့အဲ့ဒီခစ်ကတော့အဲ့လိုပါပဲလို့ဟုတ်ကဲ့ပါရှင်ဒါလေးကဒေါ်လေးရဲ့ငယ်ဘဝအမှတ်တရလေးဖြစ်ပြီးတော့ဟိုဒီမီယိုဖလာထုံးတဲ့ဆင်လာလေးတွေကိုအဲ့ဒီခစ်မှာဒီတကယ်ကိုပေါ့နော်အမှတ်တရလေးလုတ်ခဲ့တယ်ဆိုတာလေးပေါ့အစိုးရပါအစိုးရပါဝင်ခဲ့တာပေါ့နော်ဒေါ်လေးတို့အနေနဲ့နှစ်ပေါင်းဘလောက်ကြာအောင်အတိုင်းတာတွဲမှာတာမန်ဘဝနဲ့ပဲနေခဲ့ကြတာလဲဆိုတာလေးလေမျိုးဆက်တည်တည်အောင်လည်းပြောပြပါအဲ့ဒါကြတော့ဒီ62ခုနှစ်ပေါ့နော်ဒီအိမ်ဆောင်အစိုးရနဲ့ဒီစက်တကတက်လာပြီးတဲ့နောက်ပေါ့အခုဒီနှစ်ပိုင်းလောက်မှကြမှာပဲပေါ့ဟောပြောမယ်ဆိုရင်ဒီပါရမူနှစ်130နော်ဒီ169နှစ်လောက်ကြမှာဆာမှာဟုတ်ကဲ့ဒီမန္တလေးမှာနန်းတွင်းနဲ့ခွင့်ပြုတာတို့ဟုတ်ကဲ့နော်ဟုတ်ကဲ့ကြဲပြက်မြန့်ပြည်သူတွေမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြောင့်မလို့လေလေမန္တလေးမှာလောက်တာလဲကြားလိုက်ပြီးလိုက်တယ်ဟောအရင်တော့ကတော့ဒေါ်လေးတို့ဒီတန်းတော်မူပေါ့ဟုတ်ကဲ့တန်းတော်မူចောင်းလေးအိမ်နဲ့မျက်ဆောင်တော့မှရှိတယ်ចောင်းကလေးမှာပဲဟုတ်ကဲ့ဟောလောက်တာပဲဘူးမှလည်းမပါဘူးဟုတ်ကဲ့ပါចောင်းကလေးမိသားစုอ่ะပဲပေါ့မှတော်တော်အထင်းထင်းခံလဲရှိတဲ့အပြင်ကဒေါ်လေးနဲ့အမေက Pepsi တပလင်းဟုတ်ကဲ့လေတစ်ကြိမ်နဲ့ဆုံးကတ်တယ်ဟုတ်ကဲ့ဟုတ်ကဲ့ဒါနဲ့ကြာဘွားတော့ကူကိုဟုတ်ကဲ့လို့လာပြီးတော့ဟုတ်ကဲ့ပါဟုတ်ကဲ့ပါမိဘူးစောတယ်ဟုတ်အဲ့တော့ဒီအချိန်တုန်းကအရန်ဒီအဆောင်အကျပ်ပေါ့လေနော်ဒီကြည့်ပြီးစောင့်ကြည့်တာတွေကအရန်ဟိုရင်ဖြစ်တော့ရခဲ့တာပေါ့ဘယ်သူမှဒေါ်လေးတို့အနာမှာမရှိဘူးဩဩဩဒီပါရမူလေးကိုလည်းဘာမှမလာကြဘူးလုတ်တယ်ဒေါ်လေးတို့ကတော့လုတ်နေတာပေါ့ဒီတော့ကြားလေးတယောက်တည်းဧည့်သည်တွေမရှိခဲ့ဘူးဘာမှမရှိဘူးအဲ့နောက်ပိုင်းကြတော့မှအဖေလည်းပြန်ပြီးတော့အဖေကနှစ်ခါပေါ့အထင်းထင်းခံဟုတ်ကဲ့ကြားလိုက်ပါဒေါ်လေးတက္ကသိုလ်တောင်းလျှောက်မှလည်းမရှိဘူးဟုတ်ကဲ့အဲ့တော့အဲ့ဒီမှာဆိုရင်ဒေါ်လေးတို့တာမီးကလုံရင်းနဲ့အဖေပထမတစ်ချိန်ပြန်ပြီးလွတ်လာတဲ့အချိန်မှာအဲ့ခါကျမှအဖေကိုဒီလိုပါတော်မူလုံနေပြီပေါ့ဘာလို့အဖေကလည်းအရင်ဦးလူလက်ထက်ကလုတ်ခဲ့တယ်လုတ်ခဲ့တာဟုတ်ကဲ့ဆိုတော့ဒေါ်လေးတို့ကလည်းဒီမှာတပိုင်းတနိုင်နဲ့အဲ့လိုလုတ်တော့ဟုတ်ပြီကဲလုတ်လို့ရင်ဘဲဆွေတော်မျိုးတော်ကမှပတ်စံမကောက်နဲ့ဟုတ်ကဲ့နော်ဟုတ်ကဲ့ဒီဟာဟာလွတ်လပ်ရေးကိုဗမာပြည်သူတွေသိတယ်လို့ပဲဟုတ်ကဲ့ပါဒီပါတော်မူဆိုတာနော်ဒီကိုယ့်ရဲ့အမျိုးအနွယ်တွေကသိထားဟုတ်ပါတယ်အဲ့တော့လာပြီးငွေချဲ့မယ်ပါဝင်မယ်ဆိုလက်ခံလိုက်ဟုတ်ကဲ့ပါအခုမခံနဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဒီအဲ့စီမင်းလေးချတာဟုတ်ကဲ့ဆေဟုတ်ကဲ့ဒေါ်လေးတို့ဒီအတိုင်းပဲလုပ်တာပေါ့လေဟုတ်ကဲ့ပါအဲ့တော့နောက်ပိုင်းဒေါ်လေးတို့ဒီဒီဘောအနွယ်တော်တွေကမှဒေါ်လေးတို့မိသားစုကလုပ်ပြီးလို့သိတော့အစနီလာခဲ့တယ်ပြုတယ်ဆိုအဲ့ဒီမိသားစုနဲ့တဖြည်းဖြည်းတဖြည်းဖြည်းပွားလာတာ။အော်အဲ့ဒါလည်းဒီဘောအຫນွယ်ပဲ။အော်အော်တဖြည်းဖြည်းဘာမှမပါတယ်။အော်ဝမ်းခွဲတွေအဲပေါ့ cousins cousin တွေပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုလုံရင်းလုံရင်းနဲ့မှနောက်ဟိုတဲ့ဒေါ်လေးရဲ့အကိုပေါ့ဒေါ်လေးဘာကြီးတော်ဖျားကြီးရဲ့တာပါဟုတ်ကဲ့ဆိုဝင်ဟုတ်ကဲ့သူကနိုင်ငံခြားရေးရုံးမှာဒီဘိုင်ဂျီဂျီနဲ့ဟိုတဲ့ပေါ့နော် retire ပေါ့အော်ဟုတ်ကဲ့ငွေစားယူသွားပြီးတဲ့တောက်မှာသူကဒီကျေတော်မျိုးတော့ကိစ္စရယ်သူရောက်ချလောက်တယ်။အော်အဲ့လိုလှုပ်လိုက်တဲ့အခါကျတော့သူကဒီဘိုးတော်ရဲ့အလောင်းတော့ပြန်ယူဖို့ကိစ္စတို့ဒီနောက်တော့ပါတော်မူဆိုရင်မန္တလေးမှာတက်ပြီးတော့ပေါ့လေဘိုးတော်ရဲ့ဒီ walking ကုန်းဒီအကြောင်းမှာဟောလက်တယ်နောက်ပိုင်းတဖြည်းဖြည်းတဖြည်းဖြည်းနဲ့ဒီနန်းတွင်းကိုပေါ့အဲ့တော့ကတဝဲဦးတန်းဆွေကလည်းသူက culture ကိုတင်းကိုဒုဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့အဲ့ဒါတွေ तू ကလည်းတောက်လျှောက်ဒီဆွေတော်မျိုးတော့အကြောင်းရေးလာတာပေါ့နော်အဲ့တော့အကိုနဲ့တွဲပြီးတော့သူတို့ဒီဟာတွေကိုလုပ်နေတယ်ဟုတ်ကဲ့ဘုံဘောင် dynasty ပေါ့ဘုံဘောင်ဆိုတော့ဒေါ်လေးကအလောင်းမင်းတရားနေဒီဘောကြီးဆက်တဆက်ရှိဟုတ်ကဲ့ရှင်ဟုတ်အဲ့တော့အဲ့ဒါကိုသူတို့ပြန် form လုပ်တယ်နော်ပြန်လုပ်ပြီးတော့မှအဲ့ဒီအချိန်သူတို့မန္တလေးလုပ်တဲ့အချိန်မှာဒေါ်လေးကိုဖိတ်ပါတယ်ဟုတ်ကဲ့ပါရှင်။ဒေါ်လေးတခါမှမရောက်ခဲ့ဘူး။ဟုတ်ကဲ့။ဘာကြောင့်လဲဆိုတော့ဘွားတော်ကဒီမှာရှိတယ်။ဟုတ်ကဲ့။ကိုကအစဉ်အလာနဲ့လုတ်ခဲ့တယ်ဆိုတော့ဟုတ်ကဲ့ဒီဘွားတော်ဒီရက်မှာဒီနေရာမှာပဲလုတ်ဖြစ်တာပေါ့ဒါပေါ့။အဲ့လိုပေါ့။နောက်ပိုင်းဒီနှစ်ပေါ့။ဟုတ်ကဲ့ရှင်။ဒီနှစ်ကြတော့ဒေါ်လေးကစဉ်းစားတယ်။ဟလာအကိုကလည်းဥဆောင်လုပ်နေပြီ။ဟုတ်ကဲ့။အခုဒီကိုရင်းကြီးကလည်းဘိုးတော်လည်းနှစ်တရာပြည့်သွားပြီ။ဟုတ်ကဲ့ရှင်။အဲ့ဒါဆိုရင်
Gong Pang Ju, Di Bo, A Ti, Di Set A Set, Dynasty, Le, Shini Vi So Yin, Dolly A Di Ha Go, Go Low Dao, Lu Hue Bi Lai Dom, Lu Sek Bi, E La Ne Di Nen Pa Ro Mu Ja Ro, Di Chao Ma Dolly Ro, Nye Lu Ni Le, Siya Ro Di Wo, Mu Tha Bi Ro, Dolly A Di Bo E Ma Ve, Bi Ro Li, Nau Ne Ja Yen Jima Da Wo Mu Ju Ro Wu, Nau Di Hue Wo Ve Te Ye Wen, Dwe Lai Dom Ve, Dwe Ba De, So Di Nen Kan Sa Bi Dolly, Dwe Lai Dom Ve, Dolly le mnya yi myo set ye taw wo chi pyun kae ba de aku Dolly lu ni da le be di gu bai man ne ni mu wei ma lo ti ya ba de da Dolly mwe kae ya ni kae da ba la eh ma hou bu Dolly ye ho yin paw 9 dang law kae ya ni de so lo a hne 40 chaw 50 law lo shi bi hoke ba shin hoke ba di mie ya le di Sir Domin Smith ka hoke di bwa ro o gu shi lo le ha sao chao pho so a ma ain no ma hou bu ma sa ya a ni ne pe ke da hoke ba Dolly sa bi di na yauk dong ma le budu ma ma shi bu ho hoke ko ba ma di paw ain naw pin naw ain a me yi de long me ho hoke di lo myo sa ya di le ba ma ma shi di paw hoke hoke di ma so a la ne di ma le bwa ro be hoke o gu hoke hoke ba shin အခုလိုမျိုးကိုယ့်ရဲ့ဘွားတော်နဲ့နီနီနန်းနားမှာနေရတော့ဒေါ်လေးရင်ထဲမှာဘလို့ခံစားချက်လေးတွေရှိပါသလဲ။ပြောင်းလဲနေတဲ့ခံစားချက်လေးတွေအဲ့ဒါလေးလည်းပြောပြပေးပါ။အဲ့ဒီခံစားချက်တွေကလေဟိုဘာခေါ်မလဲဆိုတော့ဒေါ်လေးအဖေကလည်းဒီမျိုးရိုးဖြစ်ပေမဲ့သူကနာမည်တောင်စွန့်သေးတာ။ဟုတ်ကဲ့။ဒေါ်လေးဒေဝီတန်ဆင်ဖြစ်နေတာဟာအဖေနာမည်ပြောင်းတဲ့အတွက်ဖြစ်နေတာ။အော်ဟုတ်ကဲ့။သူကအဲ့လုံက press နဲ့ကိုမြမလင်းဦးတန်းညွန်တို့ဘာတို့နဲ့အကုန်လုံး press แน่ว่าตัวนามแปลงน่ะออพยากรียะสารเนซินตะดิมีเดียริขอพี่แล้วขอพี่แล้วอุตันเซนบ่เออดอลลี่นามเหรอตะชั่วษากวยเนี่ยเซนน่ะอําไม่รู้สาลงเนี่ยสาลงอ่ะสินเจจิ้งหมู่อยู่อ๋อโอเคเอ้าจัง तू อ่ะอุตันเซนอภิเษกกู तू ปล้องเนี่ยဆိုပေမဲ့ဒါကလဲဘာခေါ်မလဲဆိုတော့ဘောเนาะ तू ကဒါဒီပြည်သူလူတို့အတွက်အလုံးလုံးလို့ तू ဟာဒီတော်ဖြားလေးနာမမတုံးချင်မယ်လေလက်မခံဘူးเนาะနောက်ဆုံးကြတော့ဟိုပြောလေတော့ဗာကြီးတယောက်တော့ဖျားငယ်ရလဲဥတန်စင်ဆိုသာသနာရေးညွှန်ကြားရေးဝန်ဖြစ်တော့ဟိုသူ့ရှိကဘုံကြီးကအဖေရှိရောက်အဖေနိုင်ငံရေးသမားတွေစာပေကသူ့ရှိရောက်ဆိုတော့အဖေကမဖြစ်ဘူးသူကစင်ဟုတ်ကဲ့အဖေကစင်ဆိုတော့အမျိုးတွေပဲအမျိုးပဲညီကိုအရင်အရင်ဟိုကတော့ဖျားငယ်ဟုတ်ကဲ့အဲ့ဒါနဲ့မဖြစ်ချီဘူးဆိုပြီးဂျန်လေကျော်မမလေးကိုဟုတ်ကဲ့အရန်ခင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါမမတဲ့ကျွန်တော်နာမည်ရွေးပေးတဲ့ဟုတ်ကဲ့မဖြစ်ဘူးတဲ့ဟုတ်ကဲ့ဟုတ်ဆိုတော့အဲ့ဒီမှာဦးအောင်စေရဆိုရွေးပေးတယ်အော်အဲ့တက်ကြီးမှနာမည်ပြောင်းပြတော့နာမည်ပြောင်းတယ်အဲ့လိုပြောင်းတဲ့အခါကျတော့အဖေကဘာပြောလဲဆိုဟာတဲ့ဘယ်နဲ့တဲ့ဒါအလောင်းဖျားနာမည်ပေါ့ဟုတ်ကဲ့ချီရခြင်းမတိုင်းညင်ပါဘူးဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မမရဲ့တဲ့ရဖြုတ်မယ်တဲ့အောင်စေဆိုရမလားတဲ့ဩဟုတ်ကဲ့ဆိုတော့ဟာရတာပေါ့တဲ့ဟုတ်ဆိုပြီးတော့အဲ့ဒါနဲ့ဦးအောင်စေဖြစ်သွားတာအဲ့တော့ဟုတ်ကဲ့အောင်စေတခုတည်းလဲလက်မခံတော့စာရီပါတွေပေါ့ဒီ research လုပ်ပြီးရေးတဲ့အခါဆိုရင်တော်ဖြားကလေး in bracket အောင်စေဆိုပြီးတော့ဟုတ်ကဲ့ပါအဲ့လိုရေးရတာဆိုတော့နာမည်ရှိတဲ့နာမည်အားလုံးကိုဖော်ပြပြီးတော့ရေးရတာပေါ့နော်ဟုတ်ကဲ့ပါစာဥစာပေတွေမှာမိုးရိုဖတ်ရတာတမိုင်းကြောင်းထဲမှာပါတဲ့အကြောင်းတွေကိုသိရတာကတော့ဒီတီဘောနဲ့အာမိဘရားကြီးမိဘရခောင်းကြီးစုဖရားလက်ကခလီးဆန်နဲ့မိဘရခောင်းကြီးကလည်းဘယင်ပေါ်မှာနိုင်စားရဲထက်မြက်လွန်းနေတယ်လို့ဒီဖတ်ခဲ့ရတာပေါ့နော်ဒေါ်လေးတို့မျိုးရိုးစင်ဆက်ဟိုကိုယ့်ရဲ့မိသားစုတွင်မှာဒီလိုမျိုးတမိုင်းကြောင်းစာအုပ်တွေနဲ့မတူကွဲပြားတာတွေရှိနေသလားရှိနေလဲမိုးရိုးဟိုအခုသိအောင်နည်းနည်းပြောပြပေးလို့ရမှာအဲ့ဒါတွေကရှိခဲ့ပါလေဒေါ်လေးတို့ဆိုတော့မျိုးတော့ကိစ္စမှာ behind the story ပေါ့ဟုတ်ကဲ့ဒီ behind the curtain အများကြီးပါပဲဟုတ်ကဲ့နော်အဲ့တော့ဘာနေစပြောရမလဲဆိုရင်သူ့ကျုံမခံမြည်ကြည့်ဘူးလားဟုတ်ကဲ့ကြည့်ဘူးပါအဲ့တော့သူ့ကျုံမခံမြည်ရိုက်တယ်မိထားဟိုအခုပြင်းနေတယ်လေဟုတ်ကဲ့ရှင်အဲ့ဒီမှာသူ့ကျုံမခံမြည်ရိုက်တာဟုတ်ကဲ့ရှင်ရိုက်တဲ့အခါမှာဆရာချစ်ဦးမျိုးတို့နောက်တော့ director ကြီးစိုးထွန်းတို့အဲဒီတော့ကတမိုင်းကဥမမောင်တင်တို့ဆရာကြီးမဆုံးသေးဘူးအဲ့လိုမျိုးနဲ့ဆိုတော့ဘလို့ရိုက်ကွင်းဖြစ်လာလဲဆိုတော့ဝါရော့စုဖျားလက်ကထမိန်စွန်းအောင်ဆွဲပြီးတော့မပြောဘဲစိတ်လိုက်ကြီးတပ်ပြီးတော့အဲ့ဒီမှာဟိုကင်းဝင်မင်းကြီးကိုပေးတဲ့အခန်းပေါ့နော်ကြောက်ကြင်ကိုရင်ဖြစ်တဲ့အခန်းပေါ့အဲ့ဒီတင်တော်တော်ကခဏခဏတဲ့ဆိုပြီးတော့ကျွန်တော်ဖွားတဲ့ဘရောမဆိတ်လိမ့်မတော့ဟုတ်ကဲ့ဆက်တော့ကန့်ွက်တယ်အေးအေးသားတွေကဂျာနယ်မှာကန့်ွက်တယ်ကန့်ွက်တဲ့အခါမှာဆရာချေဦးညိုကသူကစာအုပ်ကြီးနဲ့ဟုတ်ကဲ့ဟာတဲ့တောက်တယ်လေတဲ့ဟိုပါရောမူကားမှာတဲ့အင်္ဂလိပ်
စစ်ဘိုလ်ရှိရနေမိကျတောင်းပြီးတော့တဲ့ဆက်လက်တောက်တယ်တဲ့ဒီဒီရထလုံးပေါ်မှာဆိုတော့တော်တော်မဟုတ်ဘူးတဲ့ဆိုတော့အဲ့လိုမျိုးအခြေအတင်ဖြစ်နေတော့ဟုတ်ကဲ့ဟုတ်ဥမမောင်တင်ကဘာဝင်ပြောလဲဆိုတော့တမိုင်းဆရာကြီးကမင်းမြည်တော့အရင်ကပြောနာမင်းကဘာအဲ့တော့ဟိုကစာအုပ်ကြီးချပြီးဒီမှာပါလို့ပါဗောဟုတ်ကဲ့ရှင်ဟုတ်ကဲ့ဟုတ်အဲ့မှာတော်တော်ကပြောတယ်မဟုတ်ဘူးတဲ့အဲ့ဒါကိုတဲ့မဲတော်ပြောပြပြောတယ်မဟုတ်ပါဘူးတဘောကမင်းတို့မင်းကြီးကို၌ကောနန်းတွင်းမှာဆိတ်လိမ့်မတောက်ဖို့ဒါအမိန်ထုတ်ထားတယ်တားမြစ်ထားတယ်တဲ့နောက်တောက်လိတောက်ထလည်းမဲတော်ကမရှိဘူးဗောဟုတ်ကဲ့အဲ့တော့အခုဘာချောင်းလဲဆိုတော့သူတို့ဘလို့ပဲဖမ်းဖမ်းโอ้โหเรมะเป็ดพูဆိုတော့ပမာမခန့်ပေါ့လေโอเคเรမတုံနှုတ်ဘူးဆိုတာပြချင်တော့အဲအဲ့ဒီပုံချောင်းဟုတ်ကဲ့လောက်တာလို့ပြောဘူးပါတယ်အဲ့လိုပေါ့လေတော်တော်အဲ့လိုလေးတွေဖြေတော့ဒါလေးတွေကတော့မပါဘူးပေါ့နော်ဟုတ်ပါတယ်ခုနအပိုင်းပဲဖြတ်ပါလာဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့ဒါမျိုးလေးတွေသိခဲ့ရပါတယ်ဘွားတော့ကလည်းထမြက်တယ်နောက်အဖေဖြစ်တဲ့တော်ဖျားလေးဦးအောင်စီကလည်းဒီနိုင်ငံကြီးလှုပ်ရှားမှုတော့ပါတဲ့ပြင်နှစ်ခါတော့ထိမ့်သိမ့်ခံခဲ့ရတယ်ပေါ့နော်ဒါပေမဲ့ဒေါ်လေးကတော့တဘာပောင်းချင်းထိမ့်သိမ့်မှုတွေမှာပျော်မွေ့နေတာကိုတွေ့ရတယ်။အဲ့ဒါကဘလို့စိတ်ကူးကြောင့်ဘလို့ခံယူချက်ကြောင့်လဲဆိုတာလေးလည်းပြောပြပါအောင်။နိုင်ငံရေးဆိုတာလေတော်တော်ကိုနက်ဆိုင်ပြီးတော့ဘာခေါ်မလဲ။လေးနဲ့တက်ပေါ့။ဟုတ်ကဲ့ရှင်။နော်ကောင်းပါတယ်။ဒေါ်လေးတို့ကဘယ်ဝါရဘယ်စနစ်ကိုကြိုက်တယ်။ကိုနဲ့မတူရင်ကိုရန်တူဆိုတာတော့မရှိပါဘူး။ဟုတ်ကဲ့ပါ။လူတိုင်းဟာအယောင်တောင်မှတမ်းမှဒီလိုရှုပ်ထွေးတဲ့နက်ဆိုင်နဲ့နိုင်ငံရေးပညာရကြီးမပြောပါနဲ့ဟုတ်ကဲ့နော်ကိုကြိုက်တာဆိုဒေါ်လေးဆိုအစိမ့်ကြိုက်တယ်ဟုတ်ကဲ့နော်ဟလာမမိုးဆိုတပြင်းအယောင်ကြိုက်မယ်ဆိုတော့ဒီလိုတမန်အယောင်လေးတွေတောင်မှတမိတဲ့မွေးပြီးရင်ကွဲပြားသေးတာဝိဝါရဘာသာရေးဆိုတာကွဲကြမှာဒါကိုအခြေခံနားလည်ဖို့လိုချင်ဟုတ်ပါရဲ့ရှင်နော်အဲ့ဒါနားလည်ပြီဆိုရင်လေခုနလိုပဲပေါ့နော်ဟိုဘာခေါ်မလဲဒေါ်လေးအဖေကတကယ်ဒေါ်လေးဒါမျိုးကိုလည်းရိုက်ဖူးပါတယ်ငယ်ဘဝကိုပြောရတယ်ဟုတ်ကဲ့ရှင်ဟုတ်သူသာတကယ်လို့ Tibor Commercial Syndicate Limited ပေါ့သူစပြီးတော့ he is a founder ဟုတ်ဦးနုခက်မှာเนาะ company တွေလှုပ်လို့ရတော့လှုပ်ခဲ့တဲ့အခါမှာအခု India ကို export လုပ်တဲ့ဆန်ဟာဘယ်သူမှဟိုတည်းမချိုးသေးဘူးဩဆန်ကြီးမချိုးသေးဘူးဆန်ကြီးမချိုးသေးဘူးဩဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အဖေကတကယ်ကုန်တယ်ကြီးဒါပေမဲ့အဲ့ကုန်တယ်ကြီးဘဝမှာလည်းသူကနိုင်ငံရေးသမားတွေကိုတစ်ဖက်ကကြည့်ဟုတ်ကဲ့တော်လေးကကြောင်းချင်းရင်ကားလေးနဲ့ပါသွားရောဟုတ်ကဲ့ပါသွားရင်အဲ့နိုင်ငံရေးထောင်ကြတဲ့လူတွေအသားသမီးတွေပညာရေးအတွက်ပတ်စံသွားပေးတယ်အိမ်သွားမိုးပေးတယ်နေမကောင်းရင်ဆေးရုံပုတ်ပေးတယ်ဟုတ်ကဲ့လူမှုရေးကိုသူတပိုင်းအဲ့ဒါကိုလုပ်တယ်ဟုတ်ကဲ့နောက်ပိုင်းကျမှဒေါ်လေးဆယ်တန်းရောက်တော့မှဟုတ်ကဲ့ခြေစုံပြစ်ပြီးတော့နိုင်ငံရေးတဲ့ရောက်တော့ဩအဲ့တော့ဒေါ်လေးကတောင်ပြောတယ်အေးအဖေသာဆက်ပြီးတော့စီးပွားရေးဒီကုမ္ပဏီလုပ်ရင်တို့လဲခရိုနီတဲများတောင်ပါနေမလားโอเคโอเคဆိုတော့လေเออအဲ့တော့ဒေါ်လေးကစဉ်းစားစရာဟုတ်တယ်အဲ့တော့ဒေါ်လေးကဘာလို့မြင်လဲဆိုသူ့ရဲ့စွန့်လွတ်မှုဟာတော်ယုံတိုင်ယုံစွန့်လွတ်မှုကြီးမဟုတ်ဘူးဟုတ်ကဲ့ချမ်းသာကြွယ်ဝခြင်းကိုစွန့်လွတ်တာဟုတ်တယ်ဟုတ်ကဲ့ Now just စကားတစ်ခုအဖေပြောခဲ့တာဆိုမမိုးတို့ရောဂျန်နဲ့ပရိသတ်ကိုအံ့ဩလိုက်မယ်ဟုတ်ကဲ့သူဒေါ်လေးဆယ်တန်းရောက်တဲ့နှစ်မှာဟုတ်အမေရောဒေါ်လေးရောခေါ်တယ်ဟောဒေါ်လေးကအင်းဟိုတင်းပေါ့နော်18နှစ်ထဲမှာ16နှစ်ဆို18နှစ်ပဲထားပါတော့အမေက38ဟုတ်ကဲ့ရှင်သူကအရင်တုန်းကတဲ့ဒီစီးပွားရေးလုပ်ရင်းနဲ့တဲ့သူရဲဘော်ရဲဘက်တွေကြည်တာတဲ့အခု तू လုံးဝကိုခြေစုံပြစ်ပြီးနိုင်ငံရေးလုပ်တော့မယ်ဟုတ်ကဲ့ရှင်အဲ့တော့မေးလဲတဲ့အရွယ်ရှိသေးတယ်တဲ့အိမ်အောင်ပြုရင်ခွင့်လွှတ်တယ်ဩဘယ်သူပြောမလဲနော်ဟုတ်ကဲ့ဒေါ်လေးကိုလည်းဆယ်တန်းရောက်နေပြီတဲ့အဲ့တော့ညာချောင်းနေရှိတယ်ဟုတ်ကဲ့ရှင်အဲ့တော့တဲ့ကိုပညာရေးကိုတဲ့တော်တော်တာဝန်မယူတော့ဘူးတဲ့အဲ့တော့တဲ့ညာချောင်းတက်အလုတ်လုတ်ပြီးတော့ကိုပညာရေးကိုကြောင်းတော့တဲ့ဩဆိုတော့အမေကငိုပြီပေါ့ငိုတာပေါ့အဲဘလို့လုတ်လဲပေါ့မဟုတ်ဘူးတဲ့တားမိနှစ်ယောက်စလုံးကိုပြည်သူထဲမှာထည့်ပြီးပဲသူကြည့်တော့မယ်တဲ့တိတမကြည့်တော့ဘူးဆိုပြီးထွက်သွားလိုက်တာဒေါ်လေးလေးနှစ်စလုံးပဲဩတက္ကသိုလ်မှာမရှိပါဘူးမရှိဘူးโอเคပါရှင်ဟုတ်ကဲ့အဲ့လိုမျိုးပါအဲ့တော့ဒေါ်လေးကအဖေနဲ့အနီးကနေပြီးတော့သူကုန်တယ်ဘွားဖြစ်တုန်းကလည်းချမ်းချမ်းသာသာเนาะကားရောင်စုံစီးပြီးကျောင်းနေတက်ခဲ့တယ်အမေကလည်းလက်ဝက်ယရနာအစုံနဲ့ဒါပေမဲ့အဖေနဲ့အဖေကိုအမေနဲ့เนาะဒေါ်လေးကဘာကြောင့်ပါရမီဖြည့်နိုင်လဲဆိုတော့ဟုတ်ကဲ့ရှင်ခုနကအဖေရဲ့ဒီသားသမီးမြီးအထီကို
ตู้พาลุเตะพาด้วยลุเตะสุราเปียวรอเลยตู้ลุเตะหาเลยยังงูมุมยันนี่เข้าไปเลยนั่งเสียเลยไม่ใช่อันนี้ขันจารอโกเรียอ๋อดูฉันยันตาตาทารงอ่ะทาแกบีบีตู้ทาลุยังก้าวเนี่ยลุต้านบีด้วยลุอันนั้นดูดิปารมีพี่แม่สุดดอลีรู้อะไรก้าวอาเซนปัสกาดูสิอันนี้ดังงูขันไหนว่าล่ะปะเออถ้าไปแม่กูน่าเบื่อตัวนายงานยี่สุราลีเนี่ยเด้เนี่ยใช่เนี่ยโอเคใช่เนาะที่โหตันเตย่าเลยชกทุ่มหูเลยย่าเลยเฉยมาพี่เลยที่ลูมิโอดันเนี่ยย้ายขับหูขาเลยโอเคใช่ไอ้มาโดนเลยย่านายงานยี่โหวัฒนาป้าบาร์เลยโอเคใช่เนาะบ้าจังเลยสุราที่พี่เนี่ยแล้วก็เพียเลยตาตมีตะชาเพียตะชาหนีดัดดำหูเนี่ยเล็ดด้วยขอนี่เราตอนเลี้ยงสังอันเนี่ยตมีเดียนายงานยี่เต็นนำปีนี่พี่อ๋อโอเคใช่โอเคไอ้รอแต่พ่ออ่ะบ้าเลยสุราตู้บ่เนาะทีโลแต่ลောက်ซ้นลดแต่หาปิดาซูก็เลยซ้นลดโอเคเนาะซีบัวเยือก็เลยซ้นลดแต่ลောက်อมันเตียไจ้ไปลุเตะหลูตาโอเคเนาะอเปียวไม่หลุดโอเคใช่ฮะโอ้นายงานเยค่ะบะลောက်เป้ก้าวหน้าลุลุไม่เหลื่อยบ่ล่ะบ่โอเคดอลีแลโหเรมะผิดบ่โอเคโอเคมันเลตวายเปียวจักบ่ได้อภิลุเตะอภเผ่มาบ่เนาะอ๋อตบบี้โหลจม้าอกูบะมาปี่กั่วๆบ่ฮู้ดอกกูโหลตะกบ้าลงหลุดาမျိုးหน่วยด้วยลงนี่บี้ก้าวมาเด้ดาเล่ตะเผ่ตะลั้นกะโหตอพยาลีอู้อ่องซีดอลี้เยผิผิเยโหสันนะโหตะจิ๊ดตะบိုင်းผิดเลยตะบอบ่เนาะโอเคโอเคရှင်ปริตัตจี้ရှင်อกูมะมูเนี่ยสกาสมีပြောနေတာကတော့နိုင်ငံရေးကိုတက်ကြွလှုပ်ရှားစွာပါဝင်ခဲ့တဲ့ဒီဘောမျိုးဆက်တွေတဲကမီးတော်တူဖြစ်တယ်တော်ဖျားလေးဥအောင်စီရဲ့သမီးတော်ဖြစ်တယ်ဒေါ်ဒီဗီတန့်စင်ဖြစ်ပါတယ်ဒီမျိုးနွယ်ဆက်တည်းရဲ့အကြောင်းတစည်းတစောင်းကိုကြားသိရတာတကယ်လဲစိတ်ဝင်စားစရာကောင်းပါတယ်အဲ့တော့ငင်းချမ်းတဲ့ဘဝလေးနဲ့လူမှုအကျိုးကိုတည်ဖို့နေတဲ့ဒေါ်လေးနဲ့အတူဒေါ်လေးရဲ့ဘွားတော်အုတ်ကူကိုလည်းဆက်လက်ပြီးတော့လေ့လာပါဦးမယ်ရှင်ရလေးရောက်တော့မိုးရင်ထဲမှာလည်းသကယ်စိတ်မကောင်းပါဘူးဟုတ်ကဲ့ဒေါ်လေးတို့ရဲ့ဆွေတော်မျိုးတော်ကြီးနောက်ဒေါ်လေးမိဘပေါ့နော်ဒီဟိုအဖေကိုယ်တိုင်ဒီမှာရှိနေတာဆိုတော့လေတော်ဖျားကြီးဟုတ်ကဲ့တော်ဖျားကြီးကလည်းသူခက်သူအခါမှာ तू ကဒီဆိုတဲ့ပေါ့အားကစားကိုတအားထူထောင်ခဲ့တယ်အားကစားမဂ္ဂဇင်းတွေပါတွေထုတ်ခဲ့တယ်အဲ့ဒီမှာ editor ချုပ်ဖြစ်တယ်နော်နောက်တော့ဒီဒေါ်လေးတို့အခုဒီဦးဣစာရထောင်ပေါ့အခုတော့ဒီပန်းချာကြီးဖြစ်နေပြီလေ People's Park ဖြစ်နေအဲ့ဒီထောင်မှာဆိုအိမ်မဲကြီးရှိတယ်အဲ့မှာအားကစားတွေပါတယ်ဘာကြီးတော့တင်နန်းဖွင့်တယ်အဲ့ဒီအချိန်မှာဘိုးကျောင်းအောင်ဆန်းတို့ကလည်းတစ်ဖက်မှာလွတ်လပ်ရေးအတွက်ကြိုးပမ်းနေတော့ဘာကြီးတော့ကြီးကဒီဘယင်းပြန်ပြီးထူထောင်မဲ့ကိစ္စကိုသူလက်မခံဘိုးကျောင်းတို့ပဲဆက်လုပ်ပါစေဆိုဟုတ်ကဲ့ဟုတ်ကဲ့နိုင်ငံကြီးကိုလည်းတော်တော်လေးစိတ်ကိုင်ပါတော့နော်အဲ့တော့ဒေါ်လေးတို့အဖေပေါ့။ဟောဟုတ်ကဲ့။ခုဆိုရင်10 minutes ကျော်ပါပြီเนาะ။ဟုတ်တယ်။စာရေးဆရာတမိုင်းတူတူ။ဟုတ်တယ်။ဒီပေါ်မင်းကြောင်းနဲ့မီဒီယာအကောင့်ကြီးစုပြလက်တွေညီးတော့ခမဲတော့ကိုကိုနိုင်နေမဲတော့အရှင်ထိတ်စုမြတ်ဘုရားကလေးသရုတ်ထသမီးတော်ကြီးသရုတ်ထသားတော်။တော်အဲ့ဒါကိုရန်ကုန်ယူကြတယ်။ဟုတ်ကဲ့ဟုတ်ကဲ့ဒီ family tree လေးကိုလည်းမို့လို့မကြာခဏလေးတာပြပါတယ်။ဒီစာအုပ်ကလေးကိုလည်းမို့လို့ဖတ်ပြပါတယ်။ဒီထဲမှာဟိုဒေါ်လီတို့ရဲ့ဒီမှာရှိနေတဲ့ပေါ့နော်။ဒီမှာအုပ်ကူရှိနေတဲ့အဲ့ဒီမှာတော်ဖျားကြီးဟုတ်ကဲ့တော်ဖျားကြီးရှိမယ်။ဟုတ်ကဲ့နောက်တော့ဒေါ်လီရဲ့အဖိုးဦးကိုကိုနိုင်ရှိမယ်။အဲ့တော့ဒါကဒီမှာသရုတ်ထသမီးတော်ဦးကိုကိုနိုင်တာရှိမယ်။နောက်တော့ဒါကဟိုအဖိုးပေါ့အဖိုးအဖွားရဲ့ဟုတ်တယ်ဟုတ်ပါတယ်ဟုတ်ကဲ့အဲ့ဒီကနေမှဒီမှာဒေါ်လေးတို့နေနော်ဒီမှာတော်ဖျားကြီးဒါမောင်နှမ6ယောက်သရုတ်ထသမီးတော်မှာကအကုန်လုံး6ယောက်ဆိုတော့ဒီမှာအုပ်ကူရှိတာကရိုးပြားတော်ဖျားကြီးရှိတယ်တော်ဖျားကလေးရှိတယ်ဟုတ်ကဲ့နော်ဒီမှာတော်ဖျားကလေးဟောဟုတ်ကဲ့နော်ဒီက2ယောက်ပေါ့2ယောက်ရှိနော်အဖေနဲ့ပေါ့ဟုတ်ကဲ့3ယောက်ရှိ3ယောက်ရှိမယ်နောက်ထိတ်စုဖျားထွေးကတော့မော်လမြိုင်မေတော်သရုတ်ထသမီးတော်ရဲ့အုတ်ကူကမော်လမြိုင်မှာရှိတယ်စိုက်တန်လားစိုက်တန်လဲမှာဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီမှာကတော်ဖျားငယ်ရယ်နော်ဒီမှာတော်ဖျားငယ်ရယ်ထိတ်စုဖျားတွေးရယ်ကမှာပြစ်ခဲ့တယ်သူတို့
送吧大人都没了是的我来买嘛好开心他比吧所以你们都比多了不如的我连你的都比他的你们是叔叔帮朋友是不是你们阿龙超要心超要心你们啊就这样的米多就这样的米多啊然后变比熟了啦好开心好那么多这样的米多是没那么多ตัดเดียวตมีดอเย่ดีตมีบ่โอเคที่สูจีพี่อ๋อโอเคโอเคเนาะถ้าสูงอันว่าบ่มิวตาเลยถ้าสูงต้องอูดอพยาจีเนาะอุกโกโกไหนบ่โอเคเนาะดอพยาจีดอพยากลีดอพยากลีโอเคมิวตมีเนี่ยสูงดุติยาตมีดอตัดเดียวตมีดอตัดเดียวตมีดอเย่ตมีที่สูจีพี่อ๋อถ้าสูงบัวรอเย่อุกุพี่มาอมุตตะตองอมุตตะมีตองเนาะโอเคရှင်โอเคပါเออบัวรอมาตุตะมีอะยินบ่ดุติยะตะมีรอเนี่ยตัตติยะตะมีรออ่ะอนามาอ๋อเนาะจันนามีรอมีรอมีรอที่เบ้มาล่ะဟုတ်ပါတယ်โอเคဟိုอ่ะโดลีโพဆိုတော့ตะแมตอဖြစ်တော့อ๋อโอเคရှင်ဟာถ้าဆိုโดลีโมดีเทมาป่าได้สิรอမျိုးรอလေးเนเนလေးဆက်ဆက်ไปပါဒါကတော့ထိတ်ဆုကြီးဖျားပေါ့ခုနတော်လေးဒီ family tree ထဲမှာပေါ့เนาะရှင်းပြသလိုပဲထားမေးလို့တော်လေးတော့ခေါ်အတော်ပေါ့မမလို့ဆိုเนาะအတော်ဆိုတာကတော်လေးပြပရဲ့မဟုတ်ဘူးအင်းပေါ့ကြီးတော့တော်တာပဲဘာဆိုတော့အဖေးရဲ့အကိုတော်ဖျားနဲ့ပြန်လက်ဆက်တာအော်ဟုတ်ကဲ့ရှင်အဲ့တော့ဒီထိတ်ဆုကြီးဖျားဘယ်သူနဲ့လက်ဆက်လဲဆိုဇရုထသမီးတော်ကမွေးတယ်တော်လေးတို့ဘာကြီးတော်ဖျားအော်ဟုတ်ကဲ့ရှင်ဘုမေမျိုးမှာအသက်62နှစ်ရှိသေးတယ်အော်ဟုတ်ကဲ့ရှင်သူနဲ့လက်ပြန်ဆက်တယ်ပေါ့အော်ဟုတ်ကဲ့မောင်နှမတဝင်းခွဲအော်ဟုတ်ကဲ့ရှင်ဟုတ်ကဲ့နောက်တော့ဒါကြတော့အရှင်ထိတ်ဆုမြတ်ဖျားဟုတ်ကဲ့ဒါတတိယသမီးတော်အော်ဟုတ်ကဲ့ဒီကထိတ်ဆုကြီးဖျားရဲ့မယ်တော်哦ဟုတ်ပြီနော်โอเคအဲ့တော့ဒါကြတော့အရှင်ထိတ်ဆုမြတ်ဖျားလက်ပေါ့ဟုတ်ကဲ့ဒုတိယသမီးတော်ဟုတ်ကဲ့ရှင်သူကဟိုရင်ပေါ့ဟိုရင်လက်သခင်နဲ့အိမ်အောင်ကြတယ်တာသမီးမရဘူးနော်ဒါပထမဆိုတော့ဒုတိယဒီမှာလက်သခင်လက်သခင်ဆိုတာဥက္ကမောင်လက်ဥက္ကမောင်လက်ဒါပေမဲ့သူတို့ကဟိုမှာဒီမောင်လူကြီးဆိုတာမွေးစားတယ်အခုတော့သူလည်းဆုံးသွားပြီပြောတယ်မွေးစားတာလားမွေးတာမွေးစားတာဒီဆောက်ထဲမှာတွေ့တယ်ဟိုအင်းဟုတ်တယ်ဟုတ်တယ်เออตู้ဟုတ်တယ်ตู้ရဲ့ဟုတ်ပါတယ်ဟုတ်ဘူးဟိုနေ့မဲ့ Indian မဲ့အော် Indian မှာတွေးမပါအဲ့ဒါကြောင့်ဒီထဲမှာပုံထဲမှာလည်းမိုးတွေးလိုက်တာလေသူကအယိုးပြအိုးယူလာပေးတယ်လို့လည်းဒီပုံထဲမှာအနန္တလေးဟုတ်တယ်အနန္တကဥဆိုးဝင်းကိုအနန္တဟုတ်ကဲ့ဟုတ်ကဲ့တွေးလိုက်အဲ့ဒီကနေမှယူလာပြီးဒီမှာဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့ဥနုလက်ထက်ကအဖေပြောပြတာဒေါ်လေးတည်တလောက်တော့ဒီဟိုရင်းပေါ့တတရသမီးတော်ကမေမျိုးမှာရှိတယ်ဟုတ်ကဲ့နော်အဲ့တော့ဖေတို့ကခုနအိန္ဒိယကိုဒီအလုတ်ကိစ္စနဲ့သွားမယ်။သွားရင်းနဲ့အတော်ဖြစ်တဲ့ဒီဒုတိယသမီးတော်ဝင်တွေ့မယ်ဆိုတော့အတွေ့မခံဘူး။ထွေးကနေပိုင်းပေါက်လွတ်တယ်။ဩ။အဲအဲ့တော့မနေပြောရတယ်။အဲ့တော့ဒီမောင်လူကြီးကိုလည်းမွေးစားပြီးပြီ။အိမ်မှာဓာတ်ပုံရှိတယ်။ဓာတ်ပုံရိုက်တဲ့အခါမှာတူတော်ဒီဘက်ကိုမရိုက်ဘူး။ကလထိုင်ကလက်တင်နဲ့သူ့မွေးစားသားပဲကိုကတ်ရိုက်တယ်နော်အဲအဲ့လိုမျိုးမနေဟိုဒီကလားစကားနဲ့နားလဲအောင်ဓာတ်တူအရင်နေပါဘသူရဲ့သရုတ်ထသမီးတော်ညီမတော်ရဲ့သားတွေပါတူအရင်နေဆိုတော့မှလက်ခံတာအော်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အခုဒီဟာကအိန္ဒိယမှာအကြာကြီးပဲဟုတ်ကဲ့ဟောနော်ပြန်ပြီးတော့အဲ့တော့ဥနုကခေါ်ခဲ့ပြန်လိုက်ချင်ရင်ခေါ်လို့ရတယ်တော်ပြားလေးတို့ခေါ်ခဲ့ပါခွင့်ပေးတယ်ပေါ့အဲ့တော့မလိုက်ဘူးတဲ့အော်မလိုက်ဆိုတော့ပုံမှန်ပဲပုံမှန်သူကပေါ့မေဟိုခင်ဟာဆွေးနွေးဖြစ်နေပြီပေါ့ဟုတ်ကဲ့အဲ့ဒီကလန်ပုံမှာနေတယ်ဟုတ်ကဲ့ပါဒေါ်လေးရေမိုးရွေအင်္ဂနာချင်းနိုင်ငံမှာလဲသူတို့ရဲ့ဘယင်ကိုတတိုင်းတပြည်လုံးကပေါ့နော်တကယ်ကိုတံမိုးထားလေးစားပြီးနေကြတယ်အခုဘယင်ဟိုနှက်ရွာဆန်သွားတဲ့အချိန်မှာလဲတနိုင်ငံလုံးကတစ်နှစ်လုံးလုံးပေါ့နော်ဟုတ်ပါတယ်အမဲတွေဝစ်ပြီးတော့ပူဆွေးတော့ကောက်ပြကြတယ်ဟုတ်ကဲ့ဂျပန်နိုင်ငံမှာဆိုလဲအရန်တိုးတက်ခင်မီတဲ့ဒီခစ်တဲ့နိုင်ငံတော်ကြီးဖြစ်နေပေမဲ့ဘယင်နဲ့မိဖုရားကသူတို့ရဲ့အယူတည်ခံဖြစ်ရှိနေတော့ပါပဲဘူတန်ဘယင်ဆိုလဲပေါက်ဆာလေးဖြစ်ပေမဲ့လို့လေသူကလည်းပဲဒီဘယင်စနစ်ကြံရှိနေတာကိုဟိုယူသေးခံရတဲ့အထဲမှာပါနေသေးတာပေါ့နော်အခုဒေါ်လေးတို့ရဲ့ဒီမျိုးဆက်တွေမှာတော့ဒီဟိုတီဘောမင်းတရားကြီးနဲ့မိဖခင်ကြီးစုဖျားလက်တို့ရဲ့မျိုးဆက်တွေအများကြီးဒီမှာရှိနေသေးပေမဲ့လေဒီပြည်သူလူထုကမိမိပျောက်ပျောက်ဖြစ်နေတဲ့အပေါ်မှာပေါ့နော်ဒေါ်လေးတို့အနေနဲ့ခံစားချက်များရှိပါသလားရှင်လည်းဘယ်လိုခံစားချက်လေးရှိပါသလဲအဲ့ဒီခံစားချက်ကိုပြောရရင်ပေါ့လေတစ်ဖက်သေးရဲ့ပြဿနာတော့မဟုတ်ဘူးဟုတ်ကဲ့နော်ဒေါ်လေးကအမြဲတမ်း
ဟိုအဖေကလည်းအမှန်တရားကိုကြိုက်တဲ့လူဆိုတော့ကိုကလည်းအမြဲတမ်းအမှန်တရားဘက်ကပဲခြားကြည့်တယ်ဟုတ်ကဲ့ရှင်အဖေရဲ့စကားတလုံးကဒေါ်လေးဒီနေ့အထိကျင့်သုံးနေဟုတ်ကဲ့နော်အဖေမှန်လို့ချင်းရင်နဲ့ချက်ချင်းမုံညင်းပေါ်မှာတဲ့မဆုံးဖြတ်နဲ့ဟုတ်ကဲ့ပါနော်မှန်လားမှားလားပေါ်မှာဆုံးဖြတ်ဟုတ်ကဲ့ဆိုတော့ဒေါ်လေးကပြန်စဉ်းစားတယ်နှစ်ဦးနှစ်ဖက်မှာတာဝန်ရှိတယ်ဟုတ်ကဲ့ဆွေတော်မျိုးတော်တွေမှာကောအစိုးရမှာဟုတ်မှန်ပါတယ်ဘရင်ကြီးကိုဘာကြောင့်ချက်တာလဲယုရယာဘရင်ကြီးကိုဟုတ်ကဲ့ယုရယာဘရင်ဟာပြည်သူလူထုနဲ့အမြဲတမ်းထိတွေ့မှုရှိတယ်ဟုတ်ကဲ့ရှင်နော်အမြဲတမ်းပြည်သူကြားထဲသွားနေတယ်သူတို့ဟာသူတို့ရဲ့လက်အောက်မှာနော်ဒီအစိုးရအုပ်ချုပ်တဲ့အစိုးရရှိပေမဲ့သူကလူမှုရေးတွေလုပ်နေတယ်နော်လူမှုရေးတွေလုပ်ပေမဲ့လည်းဒီနန်းတွဲမှာပဲသူတို့ရဲ့ဆွေတော်မျိုးတော်ချင်းဟလာအလှူတွေလှုပ်လိုက်စားလိုက်တောက်လိုက်မဟုတ်ဘူးဟုတ်ကဲ့ပြည်သူတွေကိုဆင်းတယ်လယ်သမားတွေဘာဖြစ်နေတယ်လဲဘာဖြစ်နေလဲဒေါ်လေးပြီးခဲ့တဲ့ဒီလာဆန်းပိုင်းကပဲဟိုချင်းရိုင်ကိုရောက်တာလေဟုတ်ကဲ့ရှင်အဲ့ဒီချင်းရိုင်မှာဒီဘယင်ကြီးရဲ့မဲတော်ရွာရှိဟုတ်ကဲ့ရှင်ဟုတ်ဒါပေမဲ့အခုတော့ရွာမဟုတ်ဘူးပေါ့ပန်းညာကြီးနော်အဲ့ဒီမှာမှသူတို့ဒီ Ralph family ရဲ့ပြားတိုက်ကြီးကလည်းကောင်းလိုက်တာဟုတ်ကဲ့ရှင်နော်ဟုတ်ကဲ့အဲ့တော့အဲ့ဒီပြားတိုက်ကြီးတဲ့ဒေါ်လေးဝင်းကြီးတော့ဩဒီဘယင်ကြီးရဲ့စိတ်ဓာတ်ကဘာကြောင့်ပြည်သူတွေကိုချစ်တာလဲဆိုတာဒေါ်လေးအဖြေတွေ့သွားတယ်ဟုတ်ကဲ့သူ့အမေကတကယ်လောက်တာပဲเนาะဒီဘိန်းစိုက်ပျိုးရေးအစားထိုးတက်တော်တွေလောက်တာတက်တော်တွေပြုံးတာကိုအပင်စိုက်တာဟိုဒေါ်လေးတို့မဲတော်ကအဲ့ဒါတွေဒေါ်လေးတို့ဘက်ကဒီဆွေတော်မျိုးတော်အတိုင်းဝိုင်းကလူတွေနဲ့အရန်ကင်းကွာပြီးတော့နေလို့ရှိရင်ဒီပြဿနာဟာเนาะဒီယိုရီးယားဘရင်လို့တော့အချက်ခံရမှာမဟုတ်ဘူးเนาะတစ်ဖက်ကလည်းအစိုးရကလည်းအတိမတ်ပြုဖို့လိုတယ်ပါပါဒေါ်လေးတို့ပါတော်မူကိုเนาะဥမှုလက်ထက်ကလို့လုတ်ပါတယ်လို့ပြောတာဟာဒေါ်လေးတို့ဘယင်စနစ်ကိုတောင်းနာနေတာမဟုတ်ပါဘူးဟုတ်ကဲ့ဘာလဲဆိုတော့အမျိုးသားရေးလွတ်လပ်ရေးဆိုတဲ့เนาะဒီ British ကိုဒီ colony စနစ်ပညာရေးကိုအမျိုးသားအကြောင်းနေဖြစ်လာအောင်ဟာပါတော်မူကနေစတာမြစ်ဖြားခံတာဟုတ်ကဲ့ရှင်ဟုတ်အဲ့တော့မြစ်ဖြားခံတဲ့အကြောင်းအရာကိုဖျောက်ထားပြီးတော့မှเนาะကြံတဲ့အလဲပိုင်းကကိစ္စတွေကိုအစိုးရဦးစီးလုပ်မယ်ဆိုရင်ဟုတ်ကဲ့เนาะနောင်လာနောင်သားတွေကအခုတောင်မသိတော့ဘူးလေဟုတ်ကဲ့เนาะအဲ့တော့နှစ်ဦးနှစ်ဖက်မှာတာဝန်ရှိပါတယ်အစိုးရကလည်းဒါကိုเนาะဘယင်စနစ်ကဲမဟုတ်ဘူးเนาะဒါဟာသင်္ကန်းစာယူရမယ်ပါတော်မူဆိုတာဟုတ်ကဲ့ရှင်အဲ့ဒါမျိုးနဲ့အတိအမှတ်ပြုပြီးတော့ဥနုလက်ထက်ကလိုပဲအခုလိုဆို TV တွေရှိပြီဟုတ်ကဲ့ရှင်เนาะအခုတော့သတင်းစာမှာဒေါ်လေးတို့လှုပ်တဲ့ပွဲတွေတဲ့င်းနေရေးလာပြီเนาะအဲ့တော့ဒါတွေဟာဘာပဲပြောပြောလှုပ်တဲ့လှုပ်ထိုက်တဲ့เนาะနောင်မတိတဲ့ကလေးတွေသင်္ကန်းစာယူဖို့မှန်ပါတယ်မှန်ပါတယ်အဲ့ဒီနဲ့တစ်ဆက်တည်းပြောချင်တာကဟုတ်ကဲ့ရှင်ဒေါ်လေးရဲ့အဖေနဲ့အမေကဘာဆုံးမခဲ့လဲဆိုတော့ဆုံးမရတာလဲတခြားကြောင့်မဟုတ်ဟုတ်ကဲ့ဒေါ်လေးသားတွေမြို့မကြောင်မှနေတယ်ဟုတ်ကဲ့တရက်ငိုပြီးပြန်လာတယ်အဲ့တော့အဖိုးကပြောတယ်ဘာလဲမင်းတို့ရံဖြစ်လာလို့လားနော်စာမရလို့လားပုတ်ဘူးအဖိုးတဲ့ဒါဆိုပါဖြစ်တာလေဆရာမကပြောတယ်တဲ့မင်းရဲ့ဘိုးတွေဘွားတွေအသုံးမကျလို့တိုင်းပြည်ပါတာဆိုပြီးတော့ပြောလို့ကလေးကငိုတာနော်ဟုတ်လားမို့ဆိုတော့အဖိုးကအဲ့မှာရှင်းပြတာပေါ့နော်ငယ်သေးတာဟိုလေးတန်းလောက်မှပါနေပြီအဲအဲ့တော့ဒေါ်လေးကလည်းဘာပဲပြောပြောစိတ်မကောင်းဘူးပေါ့ဟုတ်ကဲ့ဒါပေမဲ့အဖေကအမြဲတမ်းအနီးကပ်ပြောနေတော့အဲ့ဒီပုံမှာမူတည်ပြီးအဖေနဲ့အမေကညကြတော့ဒေါ်လေးကိုခေါ်ပြောတယ်ကဲတွေ့လားနော်တို့ဟာအခုဒီစုဒရှားပေါ့ဒီစာအုပ်မူရင်းရေးတဲ့စာရေးဆရာမလည်းရေးထားတယ်ဟုတ်ကဲ့တမိုင်းဟာတဲ့ဘလောက်ပဲနော်ပြောင်းသွားပြောင်းသွားပျောက်သွားပျောက်သွားတဲ့ဒီဆွေမျိုးတွေကတော့အဲ့ဒီတမိုင်းတန်ခံမှာပဲဆိုတော့အဲ့ဒါဒေါ်လေးတို့ခံရတာလေဒါပေါ့ဒါပေါ့ဟုတ်လားဒီကလေးလေးဒေါ်လေးသားလေးတန်းလေးတွေဘာသိမှာနော်အဲ့တော့ဒေါ်လေးတို့ကိုတော်လေးလည်းတော်တော်စိတ်မကောင်းဖြစ်တော့ညကြတော့အဖေနဲ့အမေကခေါ်ပြောတယ်မဟုတ်ဘူးတဲ့မှတ်ထားတဲ့တမိုင်းနဲ့မွေးလာတဲ့လူဟာတဲ့နော်အကောင်းလဲပြောခံရတဲ့အဆိုးလဲအဝေဖန်ခံရတယ်တဲ့အဲ့ဒါကိုခဏနေချင်းရှိအောင်နော်ကိုကကောင်းအောင်နေဖို့ပဲရှိတယ်ဟုတ်ကဲ့ဟုတ်တယ်ဟိုဘိုးတော်တို့ဘားတော်တို့လက်ထက်တုန်းကသူတို့အခြေအနေချိန်ခါရမလုဖြစ်ခဲ့တာလုဖြစ်ခဲ့တာလေးပဲပေါ့နော်အဲ့တော့ဒေါ်လေးကအဲ့ဒီမှာတင်ငန်းစာရသွားတယ်။ဩဟုတ်တာပဲမခန့်ညင်လို့မရဘူး။တို့ကတမိုင်းနဲ့မွေးလာပြီ။နော်ဒေါ်လေးတို့လည်းဒီခေအဆက်ဆက်အစိုးရတွေကိုဝေဖန်တာတွေရောပုတ်ခတ်တာတွေရောအမျိုးစုံကြားတယ်။အဲ့ဒီမှာဒေါ်လေးလူများနဲ့မတူတာကနော်ကို့အဖေကိုထောင်ချတယ်။ကိုရီကိုအလုတ်ဖြုတ်ပြစ်တယ်။ဒေါ်လေးတို့အသက်မပြည့်သေးဘူး။ပင်စင်ပေးပြစ်ခါရတာ88နဲ့နော်။ဒါပေမဲ့ဘာလဲဆိုတော့
ဟိုတချို့အကြောင်းအရာတွေမှာဟုတ်ကဲ့ပြောတာတွေကိုเนาะဟိုဒေါ်လေးတို့လုံးဝအုတ်တုံယုံနာဆိုတာမရှိဘူး။ဘာကြောင့်လဲဆိုတမိုင်းချောင်းဟာကောင်းတာလည်းပါတယ်ဆိုးတာလည်းပါတယ်ဟုတ်တာလည်းပါတယ်မဟုတ်တာလည်းပါမျက်ဝါးထင်နေမြင်နေရတဲ့ကိစ္စတွေဒါတွေပဲယုံ Rumor ဆိုရင်တော့ဒေါ်လေးတို့ကလက်တွေ့ကြကြချပြီးတော့တကယ်ကိုနှစ်ပူးတွေ့ဒူးတွေ့တွေ့မှဒေါ်လေးတို့ယုံတော့တယ်เนาะဘာလို့ကိုရီးယားဒီတန်ခံနေရလဲเนาะโอเคโอเคအဲ့တော့အဲ့ဒါလေးတစ်ခုဒေါ်လေးတို့သင်ခန်းစာရပါတယ်လို့နောက်တစ်ခုကလည်းဒီဘိုးတော်ဘွားတော်နဲ့ပတ်သက်ပြီးဒီနေ့အထိလဲเนาะ comment တွေဒီအလောင်းတော်ပြန်ယူမဲ့ကိစ္စတွေကလည်းဒါဝေဖန်ခံရပါတယ်နောက်ဆုံးဒေါ်လေး weekly 11မှာရိုက်တော့လဲသူတို့ကမြစ်တော်အနေနဲ့စာတန်းထိုးတယ်တွဲส่งခြင်းဆိုတော့အောက်မှာ comment တွေရေးတယ်ကတော့ပါရဲ့ဟာဒီလိုအတုံးမကြတဲ့ဘယင်ကနေဆင်းသက်လာမှတော့သူလည်းအတုံးကြမလားပေါ့ဆိုတော့အောက်ကခုနမိုးရိုးလိုပဲဒေါ်လေးရဲ့လောက်ရက်တွေကိုတီးတဲ့လူတွေကဝင်ပြီး comment ရေးပေးပါတယ်သူတို့မိသားစုကဒီလိုမဟုတ်ပါဟုတ်ကဲ့ပါဟုတ်ကဲ့အဲ့တော့ဒေါ်လေးပြောချင်တာစူတရှာရေးသလိုပဲဟုတ်ကဲ့ဘလောက်ပဲဒေါ်လေးတို့ဟာ faded ပေါ့မင်းမိန်သွားပါစေဟုတ်ကဲ့เนาะဘလောက်ပဲနေရာပေးတာမခံရပါစေဟုတ်ကဲ့เนาะဒီမျိုးရိုးဘယ်သူပဲမိတ်မိတ်ဒီတွေးတွေပါနေတွေ့တော့ဒေါ်လေးတို့ကဒီဒါနေရတော့ခံနေရအောင်ပါအဲ့တော့ဒေါ်လေးကမိုးကိုလည်းပြောချင်ပါတယ်ဟိုမှာလည်းဒေါ်လေးပြောဥမှပါဟုတ်ကဲ့ပါဘာကြောင့်လဲဆိုတော့ဒေါ်လေးတို့ဟာခုနလိုပေါ့နော်အခုအချိန်အထိအဝေးဖန်ခံနေရတယ်အထူးသဖြင့်ဗမာပြည်ကိုဒါမျိုးပြောတယ်ကိုဘရင်ကိုဒါမျိုးပြောတယ်ဆိုတာဒါဟာတိခါတခုဖြစ်ပါလားဟုတ်ပါဘူးအဲ့ဒီတိခါကိုဒေါ်လေးပြန်ပြီးတော့မြင့်တင်ခြင်းပါလေเนาะမြင့်တင်ခြင်းလေဆိုတာဟိုမတရားကြီးလည်းမဟုတ်ဘူးဟုတ်ကဲ့ဒေါ်လေးပြောခြင်းတာအဲ့ဒီတုန်းကနားလေပေးဖို့ပါဘယင်နဲ့မိဖုရားကမတားမတက်တော်ငယ်ပါတယ်ဟုတ်ကဲ့နန်းတက်က9နှစ်ပဲရှိပါတယ်ဟုတ်ကဲ့အဲ့တော့နိုင်ငံရေးကိုဒေါ်လေးပြောခဲ့သလိုအမတန်နဲ့နေပါတယ်ရှုပ်ထွေးပါတယ်เนาะဘလောက်ပဲဟိုရင်ဖြစ်ဖြစ်ဟုတ်ကဲ့အဲ့တော့ဒီဘာမှနားမလဲတဲ့ဘယင်နဲ့မိဖုရားကိုเนาะကျိုးဆွဲဒါဟာကဘာမှာဖြစ်နေတာလေเนาะအရှိမအစိုးရတင်ထားတဲ့အနောက်ကကျိုးဆွဲတဲ့လူရှိတယ်ဒါဗမာပြည်မှာမှမဟုတ်ဘူး it's a နေရာမှာပဲเนาะအဲ့တော့အဲ့ဒါမျိုးတွေဖြစ်ခဲ့တဲ့အတွက်ဘယင်နဲ့မိဖုရားကလည်းကျိုးဆွဲခြင်းခံရမှာเนาะဒီတမိုင်းနေထဲမှာလည်းရေးကြတာเนาะအဲ့တော့ဒါမျိုးတွေရှိတဲ့အတွက်ဒေါ်လေးတို့အဖိုးအဖွာเนาะမချေခဲ့တဲ့ကိုတိုင်းပြည်ပေါ်ကအကျွေးတွေကိုဒေါ်လေးကတော့အခုပေးဆက်နေပါဟုတ်ကဲ့ဆရာဒါကြောင့်မလို့ကြံတဲ့နော်ဒီအခုလိုနေရာပြန်ရလာတဲ့အချိန်မှာဟုတ်ကဲ့နော်ပြည်သူနဲ့မဝေးပဲနဲ့ပြည်သူပြည်သားတွေအတွက်ဒေါ်လေးတို့ဆွေတော်မျိုးတော်တွေဟုတ်ကဲ့နော်ဒီအဖိုးနဲ့အဖွာဗမာပြည်ကိုတင်ခဲ့တဲ့အကျွေးကိုနော်အလုံအကျွေးပြုရင်းနဲ့ဆက်သွားနိုင်ပါစေလို့ဒေါ်လေးဆန္ဒပြုပါတယ်ဟုတ်ကဲ့ပါဒေါ်လေးအရန်ကောင်းတဲ့စကားလေးပါဒေါ်လေးအခုလိုအားလုံးကိုရှင်းပြပြီးဆုံးသက်လေးမှာအခုလိုပြောလိုက်တော့70ပြည်သက်ကြီးအားလုံးကဆွေတော်မျိုးတော်တွေရဲ့လုံဆောင်ချက်တွေနဲ့စိတ်ထားနှလုံးသားလေးတွေကိုဘုံဘုံနဲ့ပို့ပြီးတော့မြင်တော့ပြီဖြစ်ပါတယ်သူတို့လည်းနားလေသဘောပေါက်ချစ်ခင်အားပေးကြမယ်လို့မမို့ယုံကြည်ပါရဲ့ရှင်ဟုတ်ပါပြီကျေးဇူးတင်ပါတယ်ဟုတ်ကဲ့ရှင်တမိုးလွင် Talk Show အစီအစဉ်ကိုကြည့်ရှုနေကြတဲ့ 70 TV ပရိသတ်ကြီးရှင်ကျမတို့အစဉ်မြဲပဲပရိသတ်ရဲ့ရှင်လေးကိုပရိသတ်ရဲ့အတွေ့အကြုံကိုမသိသေးတာလေးတွေနောက်ပြီးတော့သတိထားမယ့်ကိစ္စလေးတွေနဲ့ကျမတို့ချစ်ခင်မြတ်တို့တန်ဖိုးထားလေးစားတဲ့အရာတွေကိုအမြဲတမ်းရွေးချယ်ပြီးတော့တင်ပြလေးရှိပါတယ်ဒီတစ်ခေါက်မှာတင်ပြပေးတဲ့ကျမတို့ဒေါ်လေးလို့ခေါ်တဲ့ကျမတို့ပတ်ဝန်းကျင်ထိမ့်သိမ့်မှုတွေကိုစွန်းစွန်းတမန်ဆောင်ရွက်ရင်းနိုင်ငံသူနိုင်ငံသားတွေလည်းမဝေးပဲတသားရင်းနှိမ့်ချရင်းနဲ့ဘိုးတော်ဘွားတော်တို့ရဲ့နိုင်ငံပေါ်မှာတင်နေတယ်လို့ထင်တဲ့ကျွေးတွေကိုဆက်နေတဲ့မြန်မာပြည်သူတို့အုပ်နဲ့ဂုဏ်ယူခွေရတွေ့ဆုံရပါတယ်ရှင်နိုင်ငံတိုင်းနိုင်ငံတိုင်းမှာသမိုင်းကြောင်းတွေရှိကြပါတယ်အရင်ကရှိခဲ့တဲ့သမိုင်းကြောင်းတွေကိုတမိုင်းတစ်ခစ်ပဲဆောင်သွားမှာဖြစ်ပေမဲ့လေနောက်ထပ်နောက်ထပ်ဆက်ဖြစ်နေတဲ့တမိုင်းချောင်းတွေကိုလည်းကျမတို့ကဘာကြီးတည်နေတဲ့တမိုင်းတစ်ခစ်ပဲဆောင်သွားမှာဖြစ်ပါတယ်။သွေးသစ်တွေလည်းလောင်းကိစားပြီးဖြစ်တဲ့အကြောင်းမို့လို့ new blood လို့ခေါ်တဲ့သွေးသစ်တွေဟာဘလို့နှလုံးသားအသစ်တွေနဲ့လှုပ်ဆောင်မှုအသစ်တွေကိုလှုပ်ဆောင်နေတယ်လေနိုင်ငံအကျိုးပြုမဲ့ခန္ဓာတွေမှာဘလို့ပါဝင်နေတယ်လေဆိုတာတွေကိုမိမောင်းထုတ်ပြလိုက်ရင်းနဲ့ဂုဏ်ယူစွာနဲ့တင်ဆက်လိုက်ပါရစေ။အားလုံးပဲနှလုံးစိတ်ဝမ်းအေးချမ်းကြပါစေရှင်။Thank you.